လက်ရှိခုခံတော်လှန်စစ်ကာလအတွင်းမှာအကြမ်းဖက်စစ်ကောင်စီရဲ့လက်အောက်မှစစ်ရေးအရလွတ်မြောက်တဲ့ဒေသတွေနဲ့ထိန်းချုပ်ဒေသတွေမှာကိုယ်ပိုင်ပြဋ္ဌာန်းခွင့်စတင်ကျင့်သုံးကြရန် NUG အမျိုးသားညီညွတ်ရေးအစိုးရဖွဲ့အစည်းအဝေးမှာယာယီသမ္မတဒူဝါလက်ရှိလာကတိုက်တွန်းပြောကြားလိုက်ပါတယ်။ Federal Democracy နိုင်ငံအစ်ကိုထူထောင်နိုင်ခြင်းကြမှကိုယ်ပိုင်ပြဋ္ဌာန်းခွင့်နဲ့သက်ဆိုင်တာမျိုးမဟုတ်ဘဲလက်ရှိတော်လှန်ရေးကာလအတွင်းမှာလည်းကိုယ်ပိုင်ပြဋ္ဌာန်းခွင့်ဆိုတာကိုကျင့်သုံးလို့ရပြီ။အနာဂတ်မှာဖြစ်ပေါ်လာမယ့်တိုးတက်မှုများအတွက်ကြိုတင်ပြင်ဆင်ကြရမှာဖြစ်ကြောင်းယာယီသမ္မတကပြောပါတယ်။ပြီးခဲ့တဲ့ဧပြီလ16ရက်မှာအစိုးရဖွဲ့စည်းခြင်း၃နှစ်ပြည့်ခဲ့တဲ့ NUG ကဧပြီလ30ရက်နေ့မှာ၃နှစ်ပြည့်သတင်းစာရှင်းလင်းပွဲပြုလုပ်ခါကြေညာချက်တစ်စောင်လဲထုတ်ပြန်ခဲ့ပါတယ်။အမျိုးသားညီညွတ်ရေးအစိုးရနဲ့တိုင်းရင်းသားတော်လှန်ရေးအင်အားစုတွေကနေဆက်ကုံသွယ်ရေးမျိုး၅မျိုးအပါအဝင်မြန်မာတိုင်းနိုင်ငံလုံးရဲ့60ရာခိုင်နှုန်းကျော်ကိုစုံမှုထိန်းချုပ်ထားနိုင်ကြောင်း NUG ကြေညာချက်မှာဖော်ပြထားပါတယ်။အဓိကကြားတဲ့စစ်ရေးပြတ်မှတ်တွေဖြစ်တဲ့နေပြည်တော်ပြင်ဦးလွင်ကပ္ပစလက်နက်ထုတ်ဆက်ယုံများစာတာတွေကိုလည်းထိုးပေါက်တိုက်ခိုက်နိုင်ခဲ့ကြောင်းဖော်ပြထားပါတယ်။လက်ရှိမှာစစ်ကောင်စီဟာလုံးဝရိုင်းနေနေပြီးအဆုံးသက်ပြိုလဲရန်သာကြံတော့တဲ့အတွက်အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့တော်လှန်ရေးအင်အားစုများအားလုံးနဲ့အတူအရှိန်အဟုန်မြင့်ကဆက်လက်တိုက်ပွဲဝင်သွားရန်ပြည်သူတရက်လုံးအား NUG ကတိုက်တွန်းထုတ်ပြန်ထားပါတယ်။NUG အနေနဲ့ဖြတ်တန်းပြီးခဲ့တဲ့၃နှစ်တာကာလရဲ့အာသာချက်အားနည်းချက်အခွင့်အလမ်းစိန်ခေါ်မှုများကိုပြန်လည်သုံးသပ်ပြီးသင်ခန်းစာများရယူကာပြည်သူလူထုလိုလားတောင်းတနေတဲ့တော်လှန်ရေးကိုအောင်ပွဲနဲ့အတူအပြီးပြတ်အဆုံးသတ်နိုင်ရေးအတွက်ဆက်လက်ကြိုးပမ်းသွားမယ်လို့လည်းထုတ်ပြန်ကြေညာချက်မှာဂတိပြုဖော်ပြထားပါတယ်။အလားတူစစ်ရေးမဟာဗျူဟာတွေကိုပူးပေါင်းခင်းကျင်းဆောင်ရွက်နိုင်ရန်အတွက်တိုင်းရင်းသားမဟာမိတ်တော်လှန်ရေးအင်အားစုများနဲ့ဘဟုကိုကဲကြီးနဲ့ပေါင်းစပ်ညီနိုင်ရေးကော်မတီ C3C ပူးပေါင်းညီနိုင်ရေးကော်မတီ J2C စတဲ့ကော်မတီများဖွဲ့စည်းကချိတ်ဆက်ဆောင်ရွက်နေကြောင်း NUG ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ NUG အနေနဲ့သုံးနှစ်တာကာလအတွင်းမှာပြည်တွင်းအင်အားစုတွေအပြင်အာဆီယံနိုင်ငံတွေနဲ့လည်းထိတွေ့ဆက်ဆံဆွေးနွေးတိုင်ပင်တာမျိုးတွေလှုပ်ဆောင်ခဲ့တယ်လို့ပြောကြားထားပါတယ်။လက်ရှိမှာအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့တိုင်းရင်းသားလက်နက်ကင်တော်လှန်ရေးအင်အားစုပူးပေါင်းဖွဲ့တွေဟာမြို့နယ်ပေါင်း50တဲ့မင်းကိုတိမ့်ပိုက်ရရှိထားတာဖြစ်ပါတယ်။